my clean name subscribe bali navy do call on navy application no ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာ YouTube နိဗ္ဗညာ channel နဲ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်အခုလာရောက်တင်ဆက်ပေးချင်တာကတော့ကျွန်တော်တို့ဒီ online ငွေရှာဂိမ်းလေးပေါ့နော်အဲ့ဒါကတော့ဂိမ်းလေးရဲ့နာမည်ကတော့ PM ပေါ့နော်အဲ့ဒီဟာလေးကတော့ကျွန်တော်တို့ဒီ online ပေါ်မှာပေါ့နော်5မိနစ်လောက်အချိန်ပေးပြီးတော့ coin လေးတွေစုမယ် coin လေးတွေစုပြီးတော့ကျွန်တော်တို့ဒေါ်လာနဲ့ပေါ့နော်လဲရတဲ့ဂိမ်းလေးပေါ့နော်တို့ကတော့ဒေါ်လာဒီ coin 130ဆိုလို့ရှိရင်ဒေါ်လာကိုစလဲလို့ရပြီပေါ့နော်အဲဒေါ်လာ5ဒေါ်လာပြီးလို့ရှိရင်ကျွန်တော်တို့ဒီစထုတ်လို့ရပြီပေါ့နော်သူကတော့ PayPal နဲ့လည်းထုတ်လို့ရတယ်တခြားပေါ့နော်တခြားအိုင်းနဲ့လည်းထုတ်လို့ရပေါ့နော်ပြီးကျွန်တော်ပြပေးပါမယ်နော်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီ software လေးကိုကျွန်တော်တို့ဒီ Play Store ကနေသွားပြီးတော့မတောင်းနဲ့ပေါ့နော်ဘာဖြစ်လို့လဲဆိုကျွန်တော်တို့ဒီ Play Store ကနေတောင်းမှဆိုရင်မိတ်ဆွေတို့ coin တွေရမှာမဟုတ်ပေါ့နော်အဲကျွန်တော်ရဲ့ video လေးအောင်မှ link ချပေးထားမယ်အဲ့ဒီ link လေးကနေပြီးတော့မိတ်ဆွေတို့သွားပြီးတော့ down ယူမယ်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ coin ရမယ်ပေါ့နော် coin 100ရမယ်ကျွန်တော်လည်းပဲ coin 300ရရတယ်ပေါ့နော်အဲဒါကြောင့်မလို့ကျွန်တော်ဒီလိုလောက်က link ရနေပြီးတော့သွားပြီးတော့ down ယူပါနော်ဟုတ်ပြီဒါဆိုကျွန်တော်စီစဉ်လေးမတင်ဆက်ခင်လေးမှကျွန်တော်ဒီလိုလေးတွေကိုအများအားအပင်းနေကြတဲ့ကျွန်တော်ရဲ့မယောင်မိတ်တဲ့မိတ်ဆွေများအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ဒီလိုလေးတွေကမိတ်ဆွေတို့ကိုအကျိုးရှိတဲ့ဘုသူတရရတယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုလောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်ပြီးတော့ခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပဲတီးထားကြအောင်တောင်းဆိုခြင်းပါနဲ့ခင်ဗျာဟုတ်ကဲ့ဒါဆိုကျွန်တော်ဒီ software လေးတွေကိုတစ်ချက်ဝင်သွားမယ်ပေါ့နော်ဟုတ်ပြီ software တွေကိုရောက်လာပြီဆိုရင်ကျွန်တော်ဒီမှာအဲဒီငွေချေးပေါ့နော်ငွေချေးတွေဒီမှာပြထားရပေါ့နော်အဲဒါကတော့ကျွန်တော်အမြင့်ဆုံးကတော့ဒီ USD ပေါ့နော်အင်္ဂလိပ်ပေါ့နော်အဲဒါလေးကိုကျွန်တော်ရွေးပေးစေခြင်းပါတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီမှာရွေးလိုက်ပါတော့တခြားအိုင်လည်းရှိပါတော့ဒီမှာ Bitcoin တို့ဘာလို့ရှိတယ်ပါတော့ Euro တို့ရှိတယ်ပါတော့အဲ့ဒါအများကြီးရှိတယ်ပြီးပြီဆိုရင်ကျွန်တော်တို့မှာ continue ဆိုတာလေးကိုနှိပ်ပေးလိုက်ပါတော့ပြီးရင်ဒီဟာလေးပါတော့ဒီအပြာရောင်စာတန်းလေးကိုနှိပ်လိုက်တော့နော်တို့ account စဖွင့်ဖွင့်ခြင်းမှာကျွန်တော်တို့ကဒီအပြင်မှာပါတော့အဲဒီ Gmail နဲ့ချိန်မလား Facebook နဲ့ချိန်မလားဆိုပြီးတော့လာတယ်ပေါ့နော်ဒီဆင့်ကိုတော့မရောက်သေးဘူးပေါ့နော်အဲဒါကျွန်တော်ဖွင့်ထားပြီးသားဖြစ်တော့ကြောင့်ဒီဆင့်ကိုရောက်သွားတာပေါ့နော်သူကအကောင့်စဖွင့်ဖွင့်ခြင်းမှာသူက200ကျော်ရတယ်ပေါ့နော်ဒီ point လေးတွေ200ကျော်ရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီနေရာကိုရောက်သွားပြီဆိုတော့အရင်ဆုံးကတော့သူကဒီဟောပေါ့နော်ဟို Facebook နဲ့ဖွင့်မလား Gmail နဲ့ဖွင့်မလားတခုယူပြရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ခုနလိုအပြန်ရောက်စာတန်းလေးပေါ်လာမယ်ပြီးရင်ဒီထဲကိုရောက်မယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်ဒီမှာ coin 100ကျော်ရမယ်ပေါ့နော်ပြီးရင်ဒီမှာ join ဆိုတဲ့ဟာလေးတွေကိုနှိပ်ပေးပြီး join ထားလိုက်ပေါ့နော်ဒီမှာကျွန်တော်တော့ဒါ join ပြီးသားပေါ့နော်ဒီမှာသူစပြီးတော့သွားနေပေါ့နော်မိနစ်တည်းjoin ဒီဟာလေးပေါ့နော်ဒါလေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးဒီမှာ join ဆိုတဲ့လေးကိုနှိပ်ဒါကတော့မရသေးဘူးပေါ့နော်ဒီအပေါ်ဟာလည်းမပြည့်သေးလို့ပေါ့နော်အတဆင်ချင်းသွားတာပေါ့နော်ဟုတ်ပြီဒီမှာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီထဲကိုတစ်ချက်ဝင်မယ်နော်ဒီမှာတော့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒါမှတော့ထွေးလို့မရှိဘူးပေါ့နော်သူ့ရဲ့ဒီ software game လေးတွေကိုပေါ့နော်ဒီဒီ software လေးတွေကိုကျွန်တော်တို့ download ဆွဲမယ်ဆိုလို့ရှိရင်ဒီမှာဒီကောင်ဆိုလို့ရှိရင် coin 300ရတာပေါ့နော် coin 300စီရတယ်ပေါ့နော်ဒီ software လေးတွေကိုကျွန်တော် download ဆွဲမယ်ဆိုရင် coin 300စီရတယ် coin 300စီရပြီဆိုလို့ရှိရင်အဲ့ software တွေကအတော့မလို့ဆိုရင်နောက်ကျဖြတ်ပြစ်လို့ရရပေါ့နော်ဖြတ်ပြလိုက်ပေါ့နော်အရေးကြီးတာကျွန်တော်တို့ဒီဒေါ်လာရဖို့ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီထဲကိုတစ်ချက်ဝင်မယ်နော်ဒီတဲမှာကတော့ဘာမှမဟုတ်ပါဘူးနော်ဒါတော့ကျွန်တော်ကဝင်နေတဲ့ပေါ့နော်ဟဲ့ပြီးဒီမှာလူလေး3ယောက်ပေါ့နော်အဲ့ဒါကိုဝင်လိုက်မယ်ဟောဒါကတော့ကျွန်တော်ရဲ့ဟိုပါပေါ့နော်ကျွန်တော်ရဲ့ဒါ link ပေါ့နော်
ဒီမိတ်ဆွေတို့အနေနဲ့လည်းပဲဒီနေရာမှာဒီနေရာလေးပေါ့နော်လူရောက်လေးတဲ့နေရာလေးကိုလာပြီးတော့ဒီနေရာမှာကော်ပြီးကူးပြီးတော့မိတ်ဆွေတို့ရဲ့လင့်ကိုယူပြီးတော့ဆော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကွိုင်းနေရတယ်ပေါ့နော်ကွိုင်းပေးတယ်ပေါ့နော်ကွိုင်းတရားပေးတယ်ပေါ့နော်နေရာမဟုတ်ဟုတ်ပြီဒီမှာပြီးဒီဘက်ထဲကိုတစ်ချက်သွားမယ်ပေါ့နော်မင်းနိုးပေါ့နော် ဟုတ်ပြီဒီမှာပြီးဒီဘက်ထဲကိုတစ်ချက်သွားမယ်ပေါ့နော်မင်းနိုးပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ဒီမှာပတ်စံထောက်ရတဲ့နေရာပေါ့နော်ဒီမှာပတ်စံအိတ်လေးနဲ့ပေါ့နော်ဝစ်ဒရောပေါ့နော်ဝစ်ဒရောဆိုဒီမှာအပေါ်မှာကျွန်တော်တို့ဒီမှာငွေထုတ်ရမယ့်အမျိုးအစားတွေပေါ့နော်ဒီမှာတစ်ခုရှိတယ်နှစ်ခုသုံးခုအများကြီးပဲပေါ့နော်ကွိုင်းနေတဲ့လေးလို့ရပါတော့နော်ဒီမှာပေပယ်ပေါ
PayPal online lại bây giờ đi mà cho nó được PayPal Gmail thẻ với em nó PayPal Gmail thẻ với mẹ bây giờ chị em đi mà thâu âm mà người em mau của tay mẹ của nó nên bây giờ cho nó được đi mà thì à lưu này về lại của nó là rồi dài với nó khi lia rồi thả lấy thì ôi gì đâu lại bây giờ của nó cho em bây giờ lại của nó thả đưa này từ thoa này lên mà nó ta thu sinh này từ bọn nó đi mà cho nó phải giữ lại đi ổn định bị hoài bọn nó hay là đi từ qua này lên mà bọn nó và bao lâu số lưu sinh thì còn giữ tiền nhà này bọn nó thì còn giữ tiền thằng nhà này bọn nó phun hà lại bọn nó phun hà lại tôi em lấy mấy bi lưu sinh cho nó thâu lưu nhà này bọn nó có cái đi nhà mà số lưu hiện cho nó đi mà vào nó nề lại u r n nề lại gì vào nó nề lại tòa bây giờ đi bao nề đều phao mà vào nó ta sẽ cho nó đi nề thâu bị phao bị vậy vào nó mà nãy phan số lưu hiện đi mà là bây giờ bù lì phao u r mà vào nó lưu hiện đi tết đại lý địa lại về mà nay nề bây giờ vào nó đi mà lì qua anh cho ya vậy vào nó đi lưu miêu lì hà đi lưu miêu ở ngoài ông lì đi công phe ngoài bây giờ anh đi công lưu lên nề lại vào nó ở đây phía bên này tôi làm như vậy vào nó. Thả ra cho nó luôn đi vào nó. Qua anh này qua này USD này lấy ra vào nó đi mà. Thế ra tổng sẽ qua anh số đôi chứ. 0.01 đô la ra đấy vào nó. Qua anh thế ra tổng sẽ vào nó. Qua anh thế ra tổng sẽ lấy USD đi. Tập qua anh ra đấy vào nó. Thì mà lấy ra đây này lấy vào nó. Rồi chúng ta đâu lấy mấy số lưu xin thì mà đi bác hà lưu này bị lại bọn nó khả năng lý nó thì có nó lấy ra bọn nó thì có nó lấy video chúng ta đi mà phát sản thâu ra bọn nó ở dưới nông chúng ta đâu đi bê bê có nó chạy thả bộ lưu ra bọn nó chúng ta đâu đi bê bê nó chạy mẹ bọn nó bê bê nó chạy mẹ rồi cũng là chúng ta bia ra tại bọn nó cô ấy bê bê chỉ mẹ ở dưới thầy lại bọn nó mà đi anh đi đây của nó thì mà withdraw của nó hay theo người mi đó cho nó đi mà ao mà của nó PayPay rồi đó này mi đó thì thế mà PayPay email của giai thế này của nó giai thế bây giờ từ đó là rồi từ đó là của nó cho nó đi PayPay thế mà thế thế ra mà nó tôi ngã đó là vì mà mấy đứa đồ thâu vì mà phải để của nó là cũng như là cho nó đi ngã đô la giá này vốn hay qua bọn nó phần đô la trên đô này giá cho số lô xin và tia tông dễ số lô xin và này tia tông dễ số lô đô la bọn nó tận nó đô la bây giờ nó thay vì đó qua đi bọn nó đi so với lấy điều đóng lại bọn nó đi so với lấy điều số lô xin đó tông giá gì bây giờ bọn nó so với đặc khu so với phần đầu tiên này tông liên bây giờ chúng ta đi mà ta khu soi tông nhà của nó tông nhà tông ai thì sang ai của nó thao ai là nhà mà của nó thao ai rồi mà nếu dài của nó chúng nó đã rồi chúng nó đi khả năng gì của nó quản lý thì tiền tông rồi khả năng về ngã đó là khả năng về thâu lui nhà nó
အခုဒါဆိုကျွန်တော်ဒီထဲကိုသွားမယ်သွားပြီးတော့ဒီမှာ withdraw ထဲကိုပြန်သွားပြီးတော့အဲတမားပေါ့နော်ဒါ PayPal ချိတ်တဲ့ဟာပေါ့နော်ဒါကျွန်တော်ပြပြီးတာပေါ့နော်အဲနောက်တစ်ခုကကျွန်တော်ဒီအပြင်ပြန်ထွက်သွားမှာနော်ဒီဟိုပြန်ထွက်လိုက်မယ်ဟောများပါတယ်ထွက်တာဒီဝင်ဝင်ကြီးပေါ့နော်ဒီနေရာလေးမှာကျွန်တော်ဒီမှာပတ်စံနေရာလေးအဲ့နေရာလေးမှာကျွန်တော်ဒီမှာလဲမယ်ပေါ့နော်ဒီမှာကျွန်တော်တို့က130ဆိုရင်ဒါလဲလို့ရပါပေါ့နော်ဒါပေမဲ့ကျွန်တော်ထပ်တွင်းလဲရပါပေါ့နော်ဒီမှာဟောတော့130ကန့်တတ်ထားရပါပေါ့နော်တစ်ခါလဲရင်130ပဲပေါ့နော်ရှော့လို့လဲမရဘူးတင်းလို့လဲမရဘူးပေါ့နော်အဲကျွန်တော်တို့ဒီမှာလဲမယ်ဆိုရင်ဒါလေးကိုနှိပ်လိုက်ပေါ့နော်နှိပ်ပြီးတော့ဒီဘက်ကဟာလေးကိုနှိပ်ပေးလိုက်ပေါ့နော်အဲ့လဲမှာပေါ့နော်တော့ website ထဲကတွားပြီးလဲလို့ရှိရင်ပို့ပြီးတော့ရတယ်ပေါ့နော်ဟုတ်ကဲ့ဒီမှာကျွန်တော်တို့ဒီပေါ့နော်ဒီထဲကနေပြီးတော့အဲလဲမယ်ဆိုရင်ပို့ပြီးတော့ဟောပြတယ်ပေါ့နော်ပို့ပြီးလွယ်ကူတယ်ပေါ့နော်အဲဒီမှာတော့ဒါကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ခုနကကျွန်တော်တို့အပြင်မှာနှိပ်ထားခဲ့တဲ့ join ဆိုတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေကနေပြီးတော့ pay နေဖြစ်ပါတယ်နော်တရားတော့ကျွန်တော်တို့ပြောမယ်ဆိုရင်တော့ပလေးဝင်ပေါ့နော်ဒါကတော့ကျွန်တော်တို့ဟိုဒီ gain လေးတွေပေါ့နော် gain လေးတွေဆော့ရနိုင်တဲ့ဟာပေါ့နော်ပြီးလို့ရှိရင် server တွေဘာတွေ down လဲဆိုရင်ဒီမှာလာပြီးတော့ပြတယ်ပေါ့နော်သူရငွေအမောက်ပေါ့နော်သူရခဲ့တဲ့ဒီ coin တွေပေါ့နော် gain ဆော့လို့ရတဲ့ coin down လို့ဆွဲလို့ရတဲ့ coin ဒီမှာလာပြတယ်နော်ဒါကတော့ကျွန်တော်တို့ဒီဟွာပေါ့နော်ဒီအပြင်မှာပေါ့နော်ကျွန်တော်တို့ဒီ join ဆိုတာလေးရှိတယ်ပေါ့နော်အဲ join ရဲ့ဒီဟာလေးပေါ့နော်ဒီဟာလေးတွေကနေပြီးတော့သူပေးနေတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကလဲမယ်ဆိုရင်ဒီမှာဒီထဲကိုလာပြီးတော့ဒီအောက်မှာရှိတယ်ပေါ့နော်ဒီနေရာပေါ့နော်သူကဒီ68 coin ရလို့ရှိရင်ကျွန်တော်တို့လဲလို့ရတယ်ပေါ့နော် 68 coin ဆိုရင်$1ရတယ်ပေါ့နော်လဲလို့ရရပါနော်ဒီမှာကျွန်တော်ကတော့တော်တော်လာရပါပြီပေါ့နော်ခုနကတစ်ခါလဲပြီးွားပြီပေါ့နော်ခုနကတစ်ခါလဲပြီးွားပြီဒါတော်တော်လာရပါပြီပေါ့နော်အခုဒီမှာအဲ400ကျော်ရှိတယ်ပေါ့နော်အဲကျွန်တော်ထပ်ပြီးတော့လဲကြည့်မှာပေါ့နော်ရလားမရလားဒီမှာဒီမြားလေးကိုတစ်ချက်နှိပ်လိုက်ပေါ့နော်ဟောဒါဆိုရပြီပေါ့နော်ဒီမှာအစိမ့်လေးပြပါနော်အဲဒါဆိုရရပါတော့ဒီမှာ400ကျော်ကနေပြီးတော့200ကျော်ပဲကျန်တော့တယ်ပေါ့နော်ခုန400ကျော်ရှိတယ်အခု200ကျော်ပဲကျန်တော့တယ်ပေါ့နော်ဒါကျွန်တော်လဲလိုက်တာပေါ့နော်ဒါကျွန်တော်လဲလိုက်တာပေါ့နော်ဒါဒေါ်လာတော့ခဏနေသူရောက်လာတယ်ပေါ့နော်အဲကျွန်တော်ဒီမှာ$2ရပါပြီပေါ့နော်ခုန $1အခု $2 $2ရပါပြီတော့$5ပြည်လို့ရှိရင်တကထုတ်လို့ရပါတော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီမှာလေးတွေပြမယ်နော်ဒါလေးကတော့နေလိုက်ပါတော့နေလိုက်သွားပြီးထုတ်မယ်အဲဒီကောင်ကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခွေးကိုတာကိုခွေးကိုတာအချင်းစရာပါတော့ဒါလေးကျွန်တော်ထည့်ပေးရအဲ့ဒါဟောကွိုင်300ပေးတယ်ပါတော့ကျွန်တော်ဆမ်လုတ်ကြည့်မှာနော်ဒီမှာစတက်ဆိုတာလေးနေလိုက်နော်ပင်ဒီယာလေးကိုနှိမ့်လိုက်အဲသူလောက်ခိုင်းတာလေးလိုက်လှုပ်လိုက်ပါတော့ဒီမှာဆိုလို့ရှိရင်သူက20ပေါ့နော်20ရဲ့ coin ပေးမယ်ပေါ့နော်ပြောတယ် profile နဲ့ဒီမှာ status ဆိုတာလေးနှိမ့်လိုက်ပါနော်ပင်ဒီယာမှာ gas status ဆိုတာနဲ့တကယ်လို့ဒီမှာရှမ်းသာဖြစ်နေဒီနေရာလေးမှာပေါ့နော်အဲအင်္ဂလိပ်စာပြောင်းလို့ရပါတယ်မနော်အဲဒီမှာစာဝင်ပြောင်းလို့ရတယ်နော်ဟောဒီဒါစီမှာ status ဆိုတာကိုနှိမ့်မယ်ပြန်ဒီမှာ cash tag ဆိုတာနှိပ်မယ်30 coin ရတယ်ပေါ့နော်30 coin သူပေးမယ်ပေါ့နော်ဒါတော့သူပါပြောလဲဆိုလို့ရှိရင်28 29ရေထွက်လျင်နဲ့28ပြီးတဲ့နောက်ခဏနဲ့29ပေါ့နော်ပြည့်ရင်မှမှန်ချစ်ပဲလဲနော်
ပြီးလို့ရှိရင်ဒီမှာတော့ကြားမရွေးခိုင်းတော့မနော်မိမလည်းယောက်ျားလာပေါ့နော်အဲ့တော့ကျွန်တော်တို့ကြားရွေးပြီလဲနော်ပေါ့နော်ကျွန်တော်ဘာသာပြန် software လေးနဲ့ပေါ့နော်ကြည့်ကြည့်ပြီးလောက်ပါပေါ့နော်ပြီးဒီမှာ okay ဆိုတာလေးကိုနှိပ်ပြီလဲနော်ဒီမှာ continue ဆိုတာနှိပ်ရင်30 point ရမယ်နော်ဒီမှာ30 point ကျွန်တော်တို့ရပြီပေါ့နော်ဟုတ်ပြီဒီမှာဒီပြားလေးကိုနှိပ်ကြည့်လာနော်ဟုတ်တယ်ဒီမှာ30 point လို့ပေးလိုက်ပေါ့နော်ရက်နဲ့ချိန်မိနစ်နဲ့နော်ပေးလိုက်ဟုတ်ပြီဒါဆိုကျွန်တော်ပြန်သွားကြည့်မယ်ဒီမှာ304ဖြစ်သွားပြီပေါ့နော် 30 point ပေးလိုက်ပြီဒီအောက်မှာတစ်ခုဒီရောက်ကပါလည်းမသိဘူးဒီရောက်မှလည်းခုနလိုပဲပေါ့နော်ဖြည့်ပေးရမှာပေါ့နော်ဒီမှာ3ခုပေါ့နော်အဲ3ခုကိုကျွန်တော်ဖြည့်သလိုမျိုးလေးပဲဘာသာပြန် software လေးနဲ့ကြည့်ကြည့်ပြီးဖြည့်ပေးသွားပါပေါ့နော်အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ coin လေးတွေတိုးမယ်နောက်တစ်ခုကဒီမှာ gain လေးတွေပေါ့နော်ဒီ gain လေးတွေဆော့မယ်ဆိုရင် gain လေးတွေမှာရှိတယ်ပေါ့နော်အများကြီးပဲstats ဆိုတာလေးကိုနှိပ်ပြီးဆော့ပြီဒီမှာပူပေါင်းဖောက်တာတော့ဒါဆက်တာတော့ဒါဆက်တာတော့လည်းလေးဒီကားပုံလေးတွေဆက်ပေးရတာဒီအိမ်ပုံလေးတွေပြီးလို့ရှိရင်သူကပေးလိုက်မှာပေါ့နော်အချိန်ပြည့်သွားအဲလိုမျိုးအဲ့ဒါကြောင့်ကိုယ်ပြန်ဆက်ပေးရမှာပေါ့နော်သူနဲ့တူရလေးလိုက်ဆက်ပေးပေါ့နော်နောက်တစ်ခုကကြတော့ဒီဘက်မှာအဲတင်ချာကနန်းလေးတွေတွက်ခိုင်းတာပေါ့နော်တင်ချာလေးတွေတွက်ခိုင်းတယ်ဒါကတော့ငယ်ငယ်တုန်းကဆော့ဘူးသလိုပေါ့နော်ငယ်ငယ်တုန်းကလည်းဆော့ဘူးမှာပေါ့ဒါလေးတွေကတယောက်ကဒီလိုပိတ်တယောက်ကဟိုလိုပိတ်အဲ့လိုမျိုးကိုက4000ကျပ်ဖြစ်သွားလို့ရှိရင်အဲမကျွန်တော်နေစပိတ်လိုက်မယ်ဒီမှာပိတ်ဒီဘက်ကလူကပိတ်မယ်ပေါ့နော်ဒီဘက်ကလူကဒီမှာပိတ်လိုက်ပြီဆိုကျွန်တော်ဒီမှာပိတ်ဒီလိုမျိုးဟိုပါပေါ့နော်ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီနှစ်ခုပိတ်မိတယ်ဆိုရင်သူစားအောင်ပေါ့နော်ကဲလို့ကျွန်တော်ဒီမှာလှုပ်ဝေးလိုက်မယ်ဆိုရင်သူမှသူတစ်ခုစားအောင်ပေါ့နော်ပိတ်ပြီးတော့ဟုတ်ပြီအဲ့လိုမျိုးပေါ့နော်အဲ့မပိတ်သူမပိတ်မိအောင်လိုက်ပြီးတော့ခါပြီးဆော့ပေးပေါ့နော်ဒါတော့ဘူပေါင်းလေးတွေဖောက်တာပေါ့နော်ဘူပေါင်းလေးတွေဖောက်ဒီမှာဘုံရှိတယ်လားဘုံသီးအဲ့ဒါကိုမဖောက်မိစေနဲ့နော်မှဘုံအမဲလေးတွေကဘုံလေးတွေအဲ့ဒီပုံလေးကိုဖောက်မိရင်ရှုံးတယ်နော်ဒီမှာပုံသီးလေးတွေမဖောက်မိစေနဲ့တခြားဟာကိုဖောက်ပါနော်ဆောက်ပြီးအဲ့ဒါလေးတွေကိုစောက်မယ်ပြီးလို့ရှိရင်ဒီမှာနေအလိုက်ပါနော်မနေ့ကဆိုလို့ရှိရင်ဒီအလေးကိုဖောက်ပြီးရှုံးမယ်ပါနော်တနေ့နဲ့တနေ့သွားတိုးပြီး coin နေပြီးသွားတယ်ပါနော် coin ဒီမှာဆို3000ကျော်ရပါပြီပြန်လေဒီအားလေးကပြည့်သွားပြီဆိုလို့ရှိရင်နောက်တစ်ခုကိုနှိပ်ပြီเนาะအဲ့လိုမျိုးလေးဆော့သွားပြီပါပေါ့เนาะကျောင်းညာလေးကတော့တက်တယ်ပေါ့เนาะဟုတ်ကဲ့ကျွန်တော်အစီအစဉ်လေးတော့ဒီလောက်ပါပါခင်ဗျမိတ်ဆွေများအားလုံးကျွန်တော်အခုပြတဲ့အစီအစဉ်လေးတွေကိုအဲနားမလဲတာရှိလို့ရှိရင်ပေါ့เนาะနားမလဲတာတို့မရှင်းတာလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကမှ comment လေးမှာလာပြီးတော့မေးမြန်းနိုင်ပါတယ်ပေါ့เนาะအဲကျွန်တော်တေချာဆေးရှင်နဲ့ဖြည့်ပြီးဝပါမယ်အားလုံးကျေးဇူးတင်ပါတယ်မိတ်ဆွေများလုံးကိုစိတ်နှံပြချမ်းမှချမ်းသာကြပါစေကျွန်တော်ဗီဒီယိုလေးရမိတ်ဆွေတို့အတွက်ကိုကြိုးရှိရဘူးသူတန်ရရဆိုလို့ရှိရင်ကျွန်တော်ဗီဒီယိုလေးက subscribe ဆိုတဲ့နီအောင်စာသားလေးကိုနှိပ်ပြီးတော့ကျွန်တော်ဗီဒီယိုအစ်စ်တင်နိုင်မိတ်ဆွေတွေဖုန်းနှောင်းရောက်လာအောင်ခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပါတီးထားကြဖို့တောင်းဆိုခြင်းပါလေခင်ဗျာမိတ်ဆွေများလုံးကိုစိတ်နှံပြချမ်းမှချမ်းသာကြပါစေ